မင်္ဂလာပါ Technical Knowledge Channel မှာကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်တို့ဒီ Windows 10မှာကျွန်တော်တို့ password မေ့နေခဲ့တဲ့ user များအတွက်ကိုကျွန်တော် Windows 10မှာဒီ user password ကိုကျွန်တော် password မသုံးမနဲ့ command line interface ကိုပဲသုံးပြီးတော့ကျွန်တော် user password ကို remove လုပ်ပြန်အောင်ဖြစ်ပါတယ်ဒါပညာရေးအတွက် only ပဲယူရပါတယ်ရုံးဆုံးကျွန်တော်တို့ password ဆက်ပြီးတော့ဖြည့်တော့မှာဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဟိုဒီနေ့ကကျွန်တော်လုပ်ပေးခဲ့တဲ့ Windows 10 Bootable Stickly တချောင်းလိုမှာပါ Windows 10 Bootable Stickly ကိုကျွန်တော်တို့အရင်အဦးဆုံးကျွန်တော်တို့ကွန်ပျူတာမှာအရင်ထိုးလိုက်ပြီးတော့ကျွန်တော်တို့ USB ကို first boot device ကိုကျွန်တော် USB နဲ့တက်ပါမယ် Okay ဒီလိုအနေထားမျိုးပါကျွန်တော်ဒီမှာ password မသိတဲ့အနေထားမျိုးတွေပါpassword မသိတဲ့အနေအထားမျိုးလေးကိုကျွန်တော်ဒီ password ကို remove လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ USB stick ကိုကျွန်တော်ကွန်ပျူတာမှာထိုးလိုက်ပါမယ်ကွန်ပျူတာမှာထိုးလိုက်ပြီးတော့ကျွန်တော်တို့ဒီ set ကိုကျွန်တော်တို့ restart ချလိုက်ပါမယ် restart ချပြီးတော့ကျွန်တော်တို့ fast boot ကိုကျွန်တော် USB နဲ့တက်မှာဖြစ်ပါတယ်အဲ့တော့တဆိုင်ရာဒီlaptop ကကျွန်တော်တို့ bios တွေဝင်မှာဖြစ်ပါတယ်။အဲတက်ဆိုင်က laptop ရဲ့ bios တွေဝင်မဲ့ key ကတော့တချို့ကြတော့ F2 key နဲ့ဝင်တယ်၊တချို့ကြ Escape key နဲ့ဝင်တယ်၊တချို့ကြ Delete key နဲ့ဝင်ပါတယ်။ဒီ Dell laptop မှာကြတော့ကျွန်တော်တို့ F2 to set as ပါ။ပြီးတော့ကျွန်တော်တို့ boot menu ကိုသွားပါမယ်။ boot menu ထဲမှာကျွန်တော်တို့ဒီမှာကကျွန်တော် UEFI နဲ့တင်ထားတဲ့ UEFI တွေကို legacy လေးခဏပြောင်းပေးလိုက်ပါ။ပြီးတော့ဒီမှာ fast boot drive ကိုကျွန်တော် USB storage ပြောင်းထားပါတယ်fast boot drive second boot drive တစ်လုပ်ပဲပြောင်းနေရင်အဲ့ fast boot drive ကိုမှ under call လိုက်ပါ under call ပြီးရတယ် hard disk ပထမဆုံး hard disk တက်မှာလား disk နဲ့တက်မှာလား pin hard disk နဲ့တက်မှာလား USB storage နဲ့တက်မှာလား CD drive နဲ့တက်မှာလား network နဲ့တက်မှာလားဆိုပြီးကျွန်တော်တို့မေးပါတယ်ပုံမှန်နေထားပြီးကျွန်တော်တို့ကပုံမှန်ဆိုလို့ရှိရင်တော့ကျွန်တော် internet hard drive ဒီ hard disk ထဲမှာထည့်ထားတဲ့ကျွန်တော် hard drive နဲ့တက်ပါတယ်အခုလိုမျိုးကျွန်တော်တို့အနေထားမျိုးဆိုရင်ကျွန်တော်တို့က USB ရေးပေးရမှာဖြစ်ပါတယ် fast boot drive ကို USB နဲ့တက်မှာဖြစ်ပါတယ်မြေပြီဆိုတာနဲ့ကျွန်တော်တို့က function key f10 ကိုနှိပ်ပါမယ် function key f10 ကိုနှိပ်လိုက်တော့ save configuration and reset တဲ့ဒီ configuration ကိုကျွန်တော်တို့ save လုပ်မှလာလို့မြေပါဖြစ်ပါတယ် yes ကိုနှိပ်ပြီးတော့ under call လိုက်ပါ under call လုပ်တာနဲ့ကျွန်တော်တို့ windows is loading ဆိုပြီးတော့ကျွန်တော်တို့ usb stick ကနေပြီးတော့ကျွန်တော်တို့ boot လုပ်သွားပါပြီokay starting window ဆိုပြီးတော့ကျွန်တော်တို့စပြီးတော့ window စတက်လာတဲ့ welcome screen ပေါ့နော် welcome screen လေးပေါ်လာမှာပါဒီကောင်လေးကကျွန်တော် USB ကို bootable ဒီ USB ကျွန်တော်တို့ဒီ computer ရဲ့ password ကိုဖြည့်ချင်လို့ရှိရင်ဘယ် bootable ပဲဖြစ်ဖြစ်အဆင်ပြေပါတယ် Windows 10တော့၎င်း Windows 7 bootable stick တော့၎င်း၎င်းအဆင်ပြေပါတယ် Windows 8 bootable stick တော့၎င်းအဆင်ပြေပါတယ်အဲ့တော့ဒီ login welcome screen လေးတက်လာပြီဆိုတာနဲ့ကျွန်တော်တို့ ID အပေါ်မှာကျွန်တော်ကဘာရိုက်ထည့်ရမလဲဆိုတော့ကshift key နဲ့ကျွန်တော်တို့ function key f10 နှိပ်လိုက်ပါ shift key နဲ့ function key f10 နှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာ command line interface လေးပေါ်လာပါလိမ့်မယ် command line interface လေးပေါ်လာပြီဆိုတာနဲ့အဲ့ဒီမှာကျွန်တော်တို့အရင်အဦးဆုံးရှာဖို့တခုလိုပါတယ်ဘာလို့လဲဆိုတော့ကျွန်တော် system ရဲ့ partition ကိုသိဖို့လိုပါတယ်ကျွန်တော်တို့ partition မှာနှစ်ပိုင်းရှိပါတယ်ကျွန်တော်တို့ system အတွက်ဆိုပြီးတော့ကျွန်တော်တို့ပုံမှန်လေးမှာ microcontroller လေးမဖွင့်လိုက်လို့ရှိရင်ကျွန်တော် C နဲ့D ဆိုပြီးရှိတဲ့အပိုင်းလေးပါ partition C partition D ဆိုတဲ့အပိုင်းလေးရှိပါတယ်အဲ့ဒီအပိုင်းလေးမှာ partition C ကကြတော့ပုံမှန်အဖြစ်ကျွန်တော်တို့ window နဲ့ program တွေတင်တဲ့အပိုင်းဖြစ်ပါတယ် partition D ကတော့ကျွန်တော်တို့ရဲ့ personal data တွေတင်တဲ့အပိုင်းဖြစ်ပါတယ်အဲ့ဒီအပိုင်းလေးကိုသိချင်တယ်ဆိုလို့ရှိရင်အရင်အဦးဆုံးကျွန်တော်တို့ဒီထက်မှာရိုက်ထည့်ရမယ့် command disk ပါကျွန်တော်တို့ dispatch ထဲကိုဝင်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့နောက်ထပ်ရိုက်ထည့်ရမယ့် command ကဘာလဲဆိုတော့ list volume ပါ list volume ပါ list volume ကိုရိုက်ထည့်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ volume 0ကနေပြီး 05 အထိကျွန်တော်ကြာလာမှာပါအဲ့ဒီမှာကျွန်တော်ရဲ့volume က volume 1 C partition မှာ drive letter တစ်ချက်ကြည့်လိုက်ပါကျွန်တော်တို့က C ဆိုလို့ရှိရင် volume 1မှာအဲ့တော့ကျွန်တော်တို့က C ထဲမှာ window ရှိတဲ့အပိုင်းပေါ့နော် system ရှိတဲ့အပိုင်း partition က C ပါအဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့ access နဲ့ထွက်လိုက်ပါမယ်ကျွန်တော် system partition ကိုတည်ပြီးဆိုတော့ကျွန်တော် access နဲ့ထွက်လိုက်ပါမယ်
ကျွန်တော်တို့ C partition ကို ဖြစ်ပါတယ် C partition နဲ့ ဝင်မယ်ဆိုလို့ရှိရင် C ဆိုပြီးတော့ကျွန်တော်တို့ semi colon လေး ကျွန်တော်ရိုက်ထည့်လိုက်ပါ under colon ကျွန်တော် C ထဲဝင်ပါပြီ အဲ့ထဲမှာကျွန်တော်တို့ C ထဲမှာ ဘာ ရှိလဲ သိကြည့်လို့ရှိရင် ဘာ ရှိရမလဲဆိုတော့ command ဒီအရပါ ဒါကကြည့်တဲ့အောင်လို့ကျွန်တော်တင်ပြလိုက်တာပါ တခါရဲ directory C ထဲမှာရှိရ directory ကိုကြည့်နေဆိုလို့ရှိရင် directory ရှိပါတယ် အဲ့တော့ C ထဲမှာ index ရှိမယ် prefer log ရှိမယ် program file ရှိမယ် စသည်ဖြင့်ပေါ့နော် ရှိတယ်ကျွန်တော်တို့ ဘယ်ထဲကိုဝင်နေတာလဲဆိုတော့ ကျွန်တော်တို့က C ရဲ့ window ထဲဝင်နေတာပါ အဲ့တော့ window ထဲဝင်နေတယ်ဆိုလို့ရှိရင် command က cd space windowdow windows ထဲဝင်မှာပါ windows ထဲမှာ mobile ရှိလဲကြည့်ရင်လည်း ခုန diamond dir လည်းကြည့်လို့ရပါတယ် ကျွန်တော်တို့က တည်ပြီးသားဖြစ်နေပြီဖြစ်တဲ့အတွက်ကြောင့် dir command ကိုထပ်မသုံးတော့ပါဘူး ကျွန်တော်တို့က window out ကနေပြ system 32 out ဝင်မှာဖြစ်ပါတယ် အဲ့တော့ cd space system 32 ပါ under call ပါ အဲ့တော့ကျွန်တော်တို့က system 32 ထဲကိုကျွန်တော်တို့ရောက်သွားပါပြီ အရင်ဆုံးကျွန်တော်တို့က copy1 copy ဆိုတဲ့ command လေးကိုကျွန်တော်တို့ကသုံးပါမယ် သုံးပြီးတော့ utilman.exe ကိုကျွန်တော်တို့က utilman1.exe နဲ့ကျွန်တော်တို့က copy ကိုပြီးတော့ backup လုပ်ထားလိုက်ပါမယ် ဟိုမှာ under call လိုက်ပါ နောက်တစ်ခုကကြတော့နောက်ထပ် copy ကူးလိုက်ပါမယ် copy1 copy space cmd.exe to ဘာလဲလဲဆိုတော့ cmd1.exe နဲ့ကျွန်တော်တို့ copy ကူးပြီးတော့ backup လုပ်ထားလိုက်ပါမယ် copy ကူးပြီးဆိုတာနဲ့ကျွန်တော်တို့က ခုနက original utilman.exe ဆိုတဲ့ file ကိုကျွန်တော်ဖြတ်ချလိုက်ပါမယ် under call ပါ အဲ့ဆိုရင်ကျွန်တော်တို့ပြတ်သွားပါပြီ နောက်တစ်ခုကကြတော့ command လေးက re and rename ပေးလိုက်ပါမယ် ဘာလဲဆိုတော့ ဖြတ်ချလိုက်တဲ့ md.exe ဆိုတဲ့နေရာမှာ ကျွန်တော်ခုနက cmd.exe ကိုကျွန်တော်တို့ကဘာနာမည်ပြန်ပေးလိုက်မယ်ဆိုတော့ ခုနကကျွန်တော်ဖြတ်ချလိုက်တဲ့ utilman.exe ဆိုတဲ့နာမည်လေးပြန်ပေးလိုက်ပါ ပြီးရင်ကျွန်တော်တို့ exit နဲ့ထွက်လို့ရပါပြီ ပြီးရနေကျွန်တော်တို့ ပိတ်ချလိုက်ပါပိတ်ချပြီးတော့ window hard disk နဲ့ပဲပုံမှန်အတိုင်းပဲပြန်တက်လိုက်ပါ f2 key ပြန်နှိပ်ပေးပါမယ် f2 key နှိပ်ပြီးတော့ကျွန်တော်တို့ပူထဲမှာခုနကကျွန်တော်တို့က uef file နဲ့တက်ထားတဲ့ uef file ကိုပြန်ယူပေးလိုက်ပါ ပြီးရင် after နှိပ်လိုက်ပါ yes နှိပ်ပါ ဒါလို့ရှိရင်ကျွန်တော်တို့ပုံမှန် original hard disk နဲ့ပြန်ပြီးတော့ windows စတက်လာပြီ ဆိုလို့ရှိရင်ကျွန်တော်တို့ window တက်လာတဲ့အနေထားပါ window တက်လာပြီဆိုတာနဲ့ကျွန်တော်တို့ ease of access ကို ချက်နှိပ်လိုက်ပါ ease of access ကို ချက်နှိပ်လိုက်တာနဲ့ command line interface လေးပြန်တက်လာမှာဖြစ်ပါတယ် အဲ့ဒီအချိန်မှာကျွန်တော်တို့က ရထည့်ရမယ့် command က CONDR1 control user passwordy password s2 ဆိုပြီးတော့ ရိုက်ထည့်လိုက်ပါမှာ control user passwords 2 ဆိုပြီးတော့ ရိုက်ထည့်ပြီးတော့ under call လိုက်ပါ under call လိုက်တာနဲ့ဒီမှာ user account setting လေးကြာလာမှာဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်တို့ user ကို select လုပ်လိုက်ပါ select လုပ်ပြီးတော့ reset password ဆိုတာချက်ပေးလိုက်ပါအဲ့ထဲမှာကျွန်တော်တို့ရိုက်ချင်တဲ့အသစ်ပေါ့ password အသစ်ကိုကျွန်တော်ရိုက်ထည့်မှာဖြစ်ပါတယ်ကျွန်တော် 1 2 3 4 5 ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ် 1 2 3 4 5 ဆိုပြီးရိုက်ထည့်ပြီးတော့ okay နှိပ်လိုက်ပါပြီးရင် okay နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ exit နဲ့ထွက်လိုက်ပါ ဒီမှာကျွန်တော်တို့ 1 2 3 4 5 ဆိုပြီးတော့ဝင်ကြည့်လိုက်ပါ ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ window 10 မှာရှိတဲ့ကျွန်တော်တို့ administrator passport account ကိုကျွန်တော် remove လုပ်ပြီးတော့အသစ်ပြန်ပေးလိုက်တာပါ ပါ software မှာမသုံးဘဲနဲ့ main နေတဲ့ administrator passport account ကိုကျွန်တော်ဖြတ်ပြစ်ပြီးတော့အသစ်ပြန်ပေးလိုက်တဲ့အနေအထားမျိုးဖြစ်ပါတယ်ခင်ဗျာ အားလုံးကိုကျေးဇူးတင်ပါတယ်